အမေရိကန်နိုင်ငံခြေဆိုင် Interaction အမည်ရှိလူသားချင်းစာနာမှုဆိုင်ရာအကူအညီပေးရေးအဖွဲ့ကဒီနှစ်အတွက်ချီးမြှင့်တဲ့လူမှုထူးချွန်ဆုကိုမြန်မာနိုင်ငံကကင်အမျိုးသမီးဒေါ်ဆူဇန်နာလှလှဆိုးကိုချီးမြှင့်ခဲ့ပါတယ်။အမေရိကန်ပြည်တော်စုကိုရောက်ရှိနေတဲ့ဒေါ်ဆူဇန်နာလှလှဆိုးကိုကျွန်တော်တို့ RFA အဖွဲ့သူဒေါ်ခင်ဤကတွေ့ဆုံမေးမြန်းထားပါတယ်ခင်ဗျာ။ဆရာမကိုအခုဒီလိုဆုချီးမြှင့်နေဆိုတာဘာကြောင့်ဆိုတာဆရာမအနေနဲ့ဟိုဘယ်လိုပြောနိုင်လဲရှင်။ Okay ဒီကျွန်တော်အလုပ်နဲ့လုပ်လိုက်တဲ့အဖွဲ့အစည်းကတော့ AGWS ပါနော်။သူတို့ကတော့ကျွန်မကိုဒီနာဖြစ်ခဲ့စေရေးကာလမှာကျွန်မထူးချွန်ရောလှုပ်ဆောင်ခဲ့တယ်လို့သူတို့မြင်တယ်။နောက်ပြီးတော့အထူးဖြစ်တာကတော့နာဖြစ်မှာဒုက္ခရောက်နေတဲ့အမျိုးသမီးတွေနောက်ပြီးတော့ဒီကုန်ခုခံရတဲ့အမျိုးသမီးတွေကိုကယ်ဆယ်တဲ့နေရာမှာကျွန်တော်တို့အဖွဲ့ရတာပြီးတော့ဟိုထူးခြားလှုပ်ဆောင်ခဲ့တယ်။နောက်ကျွန်မလည်းအဲ့ဒါကိုဦးဆောင်ပေးနိုင်ခဲ့တယ်ဆိုတဲ့အချက်တို့ခုပါပါတယ်။နောက်ပိုင်းမှာလည်းဒီ2009မှာကျွန်တော်တို့နာဖြစ်မှာပါခဲ့တဲ့အမျိုးသမီးအဖွဲ့အစည်းကျွန်တော်တို့စုပြီးတော့ correlation ပေါ့နော်။ women organization network ဆိုတာဖွဲ့ခဲ့တယ်။စာဖွဲ့တာ9ဝင်။နောက်ပြီးတော့ကျွန်မရဲ့ဥဆောင်မှုနဲ့ပေါ့နော်။နောက်တခြား steering committee နဲ့အခုဆိုလို့ရှိရင်အဖွဲ့ဝင်တော့30ရှိလာတယ်။ဆိုတော့ဒီအမျိုးသမီးစုပေါင်းတဲ့အဖွဲ့ကလည်းဒီအမျိုးသမီးကာကွယ်ရေးလုပ်ငန်းမျိုးနော်ဒီကြောင်ရောက်စာထမ်းဆောင်နေလို့တို့တွေ့ရပါတော့အဲဒါကြောင့်ချင်းနေနေလို့ပြောပါတယ်ဟုတ်ကဲ့ရှင်ဒီလေးလာလေးလေးကအမကိုဒီဆရာမကိုကိုကစစ်စစ်ချင်းနေတဲ့ဘဝမှာပေါ့ဆရာမနဲ့တူတူချာချာဘယ်လိုများတွေ့ရတယ်ဒီခက်ခဲချင်းနေဘဝကြောင့်လေးလေးလေးပြောပါပါရှင်ဟုတ်ကဲ့ဒီချင်းနေဘဝဆိုလို့ရှိရင်ရိုးရိုးပါပဲကိုနိုင်နိုင်ပါဆိုလို့ရှိရင်ခုခုဖြစ်ပေါ်ပြောင်းလဲခဲ့တာလေနောက် scale ပေါ့နော်ကျွန်တော်တို့ဒီCS ဆိုရင်လူခွဲစည်းနေတဲ့ရင်ဆိုင်ရတဲ့ခက်ခဲလေးနည်းနည်း highlight လုပ်တယ်။နောက်ပြီးတော့ကျွန်တော်ရဲ့ညွှန်ပြချက်ပေါ့နော်။အမျိုးသမီးရဲ့ညွှန်ပြချက်ကိုပြောတဲ့အခါပရိသတ်တွေကဟိုတမောင်းဖြတ်ကြပေါ့နော်။အာလုံးမတက်တဲ့ရပြီးတော့ဟိုလက်ခုပ်တီးချီးမွမ်းတာကိုသိရတော့ကျွန်မရဲ့အញ្ញံကိုအာအမီပေါ့နော်။နောက်ပြီးတော့ကျေးဇူးလေးတင်ပါတယ်။ဒီအမေရိကန်နိုင်ငံရဲ့အနေနဲ့ဂျိုင်းဝင်ကြီးမစ္စစ်ဟီလာရီကလည်းတော်ဝင်ပါပို့ပေးတယ်မှာလေအဲ့ဒါကိုလည်းပွဲစဉ်တွေနဲ့ပြန်ဆပ်ပရိုက်ပေါ့နော်အဲ့ဒါကိုဖတ်ကြတဲ့အခါမှာကျွန်မလည်းအင်တာနက်မှာဟိုခုညွှန်ပြနေပါတယ်သူကတော့ဒီမြန်မာပြားလာတဲ့မျိုးသမီးကနော်ဟိုတကယ် VIP နော်ဒီသူတို့ရဲ့ဒီ State Secretary ကတောင်မှဂုံပြူလာချင်းမြင့်ခံရတဲ့လူတယောက်ဆိုတော့သူကတော့ highlight လုပ်သွားတာပေါ့နော်အဲ့အတွက်လည်းကျွန်မဂုံယူပါတယ်လို့ဟုတ်ကဲ့ရှင်ဟုတ်ကဲ့ဆရာမအနေနဲ့ကဒီကရင်အမျိုးသမီးခွင့်မျိုးတွတ်တဲ့အဖွဲ့မှာဟိုဒီလူမှုရေးလုပ်ငန်းတွေအမျိုးသမီးခွင့်မျိုးတွတ်တဲ့လုပ်ခဲ့ဆိုတော့ဆရာမတို့ရဲ့လှုပ်ဆောင်ချက်ကလေးတွေလည်းပြောပြပြပါလားရှင်ဟုတ်ကဲ့ကျွန်မတို့အဖွဲ့ကတော့ပြောရမယ်ဆိုလို့ရှင်တော့စဖွဲ့တုန်းကတော့ဒီစေနာဝင်တဲ့အဖွဲ့ပေါ့နော်3-4ရောက်လောက်နဲ့စဖွဲ့ခဲ့တယ်2003ခုနှစ်တုန်းကစဖွဲ့ပြီးတော့ကျမတို့ဟိုကိုတက်နိုင်တဲ့ဘက်ကနေလှုပ်အားပေးပါဝင်ခဲ့တယ်လေ။နောက် 2008 ခုနှစ်ကတော့အလုံးသိရဲ့အတိုင်းပဲနာဂစ်မွန်နိုင်တိုက်တော့ကျမတို့အမျိုးသမီးတွေပဲတက်နိုင်ကြလောက်ဆင်းပြီးတော့ကူညီပေးတယ်။ကျမတို့ဒီ time မှာလည်းဟိုကျမတို့ volunteer group တွေရှိတယ်။သူတို့ကနေပြီးတော့လူကုန်ကူးခံရတဲ့အမျိုးသမီးတွေကလေးတွေပေါ့နော်ကလေးတွေလည်းပါတယ်။အဲ့ဒါကိုဒီပြန်ပို့ရဲကျမတို့ကနေပြီးတော့ခေါ်ဆောင်ပြီးတော့သူတို့ရဲ့ရက်ရွာအထိပြန်ပို့ပေးတယ်အဲ့ဒါမျိုးကြီးရှိတယ်နောက်ထူးထူးခြားခြားတော့2010မှာပေါ့နော်ဒီကျမတို့ရဲ့ project area ပန်းတနော်မှာဒါထိုင်းမှာမဟုတ်ဘဲနဲ့တရုတ်နိုင်ငံမှာရောင်းစားခံရတယ်လို့သိရတယ်ဆိုတော့ကျမတို့ကတော့ဟိုစပေါ့နော် trace လုပ်တယ် trace လုပ်လို့မရအောင်ဒါပေမဲ့လည်းဒီကုန်ကူးခဲ့တဲ့လူကျွလွန်ခဲ့တဲ့လူတော့ကျမတို့ဒီသက်ဆိုင်ရာဇီကိုအနှံပြီးရောဥရေချောင်းအရာဒီတရားစွဲချက်တွေကိုတင်နိုင်ခဲ့တယ်။ကျမတို့အမျိုးသမီးအခွင့်အရေးပဲဖြစ်ဖြစ်ကျမတို့လူချင်းနဲ့ငြိမ်းချမ်းရေးပန်းနိုင်မယ်ဖြစ်ဖြစ်ဒီမိုကရေစီပန်းနိုင်မယ်ဖြစ်ဖြစ်ရအောင်သွားနိုင်မှာပါလို့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်